Chedurosham Ega Mahapanita Mogul Siaro Pyaji Amara Puramyu Mingala Yeta de Mayungi Bodwin Koneye Kula Chauseta Kunenai Hotya Sumaro Muato Magandi Parvai Witu Amato Tearo ทุกคนได้เอาแค่นิพพานอยู่มั้ยสรุปอีกสิ้นเลยอะไรเพชรก็เสียก็สังขารุปัฏฐานญาณยောက်ไปก็แล้วแกสังขารุปัฏฐานญาณเนี่ยไม่ยัดต่อบ่าวไม่ญาณจ้าวนะจุ๊ซะไล่มั้ยสิยောက်ไปเลยโอเคโยมญาณต่อเลยมาจิตเดียวแค่นิพพานตัวแล้วเพียงไม่ตัวจนได้ ดูนะเวมาตัตตวะริเกยผู้ท่องปีกาละอตุรวะมาตวาดออกมั้ยโดยเสิกทาจอกกรมเมจีดิบารมีเชบาติเรไตยาไล่ไปเพียงเพียงตรงเสร็จสุดาดิสนจินิงาบาดุญามะไต่มามะกุเยเดตาสมยะซ้อนเจเลอังการะซ้อนอัตถะบาซ้อนโดยราดิ သိမ့်မှာမကူရတာဒီသွန်တာဒီဘုရားမြတ်ကျန်တော့သွန်တာပတ္တဝါတွေကဲတင်ကျန်တော့သွန်တာလို့မှတ်ရမှန်ပါဗျာနိဗ္ဗာန်လိုကျန်တော့သွန်တာမဟုတ်ဘူးမှန်ပါဗျာနိဗ္ဗာန်ကုမေရရဲ့တိလက်ချက်ကရပါတယ်ယူလိုက်ပြီဒုသောရပတ္တဝါတွေကဲတင်ကျန်တဲ့အတွက်သွန်ခြင်းငါးပါးဘုရားပါရမီ၆ပါးပြည့်စုံတဲ့သွန်ခြင်းငါးပါးသရိယ၃ပါးဆိုတဲ့ ရည်ရည်ကြီးတွေသူဘာသိမ့်မှာမကူရတာတွေကိုကူပြီးတကာကကြိုးစားချက်မှန်ပါပါဗျာဒါပြင်ကျွတ်တော့အတွက်ကပါရမီ၆ပါးပြည့်စုံတဲ့ဖြစ်ရတယ်မှန်ပါပါဗျာသဘောကျသူ့အတွက်ကတော့တယောက်တည်းနေရရပါမှန်ပါပါဗျာသူ့မိရရဲ့တဲ့ဖြစ်ကလက်ထက်ကလေးကရပါတယ်ဆိုတာဒကာဓမ္မတွေကြားကြားဘူးရတယ်ဒီလည်းဒီဘူးရတယ် ရောတော်ရီကားကိုဆရာဘုန်းကြီးမနဲ့ကြောင့်ပြောရပါလိမ့်မယ်။ဘုန်းတို့မဲတဲ့ခါကျတော့ဓရောက်ဆောင်ကျွတ်တို့နဲ့တယ်ကိုတော်ကြီး။မှန်ပါပါဗျာ။ကျွတ်တို့ကမငယ်ရင်းနေပြီးထော်တော်ကန်းကလုံနေလို့ရှိရင်တော်ပါမလားဆိုရက်မေတ္တာတွေပြန်ပတ်ကြည့်တော့ဒီကြောင့်ပြောရခြင်းဖြစ်ပါတယ်။မှန်ပါပါဗျာ။ရှင်းရ။ရှင်းပါပါဗျာ။ဒါမေးတဲ့ကဓမ္မတွေကျွတ်တို့အတွက်ကြောင့်ပါရမီ၈ပါးပြည့
တော့အတွက်ပဲကြိုးစားရတယ်ဆိုတာပေါ်မလားပေါ်ပါဗျာအဲ့ဒီကိုယ်တော်ကြီးကမဟာသုညတသုဆိုတဲ့ဥပရိပန္နလပါဠိတော်ကြားတော့သူဘယ်လိုသုံးတာလဲဆိုတဲ့ဥစ္စာတကားကျွဲတို့တကားသစ်တို့သတ်ဆောင်ပါနော်မှန်ပါဗျာသဒ္ဓမာကြီးကမန္တုံမေအာနန္ဒမိတ္တဝတ္တယသမှုရာသရထမာရာပပတ္တဝတ္တယလို့ပြောတယ်။ဒါကပါဠိလိုဖြစ်နေတယ်ဒကာရမတွေကဘာမှမသိသာသာဘုန်းကြီးရှင်းပြပါမယ်။အာနန္ဒတဲ့ငါခုချုံးတဲ့သရဝါရီငါညင်ညွန်းတဲ့သရဝါရီရောမညင်ညွန်းတဲ့သရဝါရီရောငါဘုရားရဲ့ဘုံကြီးပြည့်ကြီးနဲ့ဒီလိုမနေပါဘူးကွာတဲ့ငါကမိတ်ဆွေကောင်းအဖြစ်ချင်းပြောတဲ့စကားဆိုပြီးပြင့်ကြရင်တော်ပါပြီဆရာဓမ္မတွေကသူ့ကိုမိတ်ဆွေကောင်းတယောက်ကနေပြီးကြင့်မှုကြံမှုပြောတယ်လို့ဒါတော့တန်းတူထားပြီးဒီကာလယုံကြည်ရင်ပဲတော်ပါတယ်တန်းတူထားပြီးယုံကြည်ရင်တော်ပါတယ်မာသပတ္တဝရာယဆိုတာကတော့ငါကဒီလိုခေါ်လိုက်လို့ရှိရင်သူတို့ကသောသောကံကလုပ်ပြီးဒီလိုကြက်မယ်ဒီလိုကြံမယ်ပြောင်းပြန်လုပ်မယ်ဆိုတာတော့ပြန်မလုပ်ကြပါနဲ့မှန်ပါဗျာဒါဖြင့်သူတို့ပြောတဲ့အခါကျတော့ကဲကျေကသစ်တို့မှတ်ရမှာကငါကိုရန်သူဖြစ်နေတော့ပြင်မင်းတို့ကဘုရားကြီးကဒီလိုပြောတယ်တပည့်တော်ကဒီလိုဟောလို့နေမယ်ပြောင်းပြန်ကြည့်နေမယ်ဆိုတဲ့ရန်သူဘောတော့မလုပ်ကြနဲ့ကွာမိတ်ဆွေကောင်းတယောက်ကပန်ရပြောဒီမှန်ရကိုဖြင့်သူလိုက်နာတဲ့တယ်လို့ဒီမိတ်ဆွေတော်ဖြင့်ယုံကြည်ပြီးလိုက်နာရင်တော်ပါပြီမှန်ပါဗျာဆိုတော့ဒကာဓမ္မတို့ဒီเจ้าဟာဒီတဲ့ချော့သေးတော့ဖြင့်ရှိသေးပါဗျာဓမ္မရတိချမှတ်ပါ
ဟောနေငါကြံ့လာတာနဲ့ဆိုရင်ဒီစကားသုံးဖို့မလိုမှန်ပါဗျာဗာရမီစေဝါပြားသုံးတဲ့ဆင်းရဲငါပါသူ့အတွက်လားတဲ့ဘတ်တော်ဟာလေကဲတင်ခြင်းနဲ့အတွက်ပို့အပေါ်လောက်လာလားခင်ဗျားတို့စိတ်တဲ့စိတ်ကူးနဲ့ဆိုရင်ဒီစိတ်ကူးကအသားလူအသွေးလူအယိုးလူအသက်ဆုံးသံမြတ်ဆုံးလုပ်ရဲပါမလားလို့လည်းလည်းရှင်းခြင်းမလုပ်ရဲဘူးလို့အများဖြေထွက်ပါဘုရားတို့ကလည်းဓမ္မမလုပ်ရဲဘုရားမဖြစ်ဘုရားမဖြစ်လို့ရှင်းမကဲတင်နိုင်ဘူးဘုရားဒါပြန်ကဲတင်နိုင်တဲ့အကျိုးမှာသူ့ပါဒီလူကြီးကိုသူ့ဘာစိတ်ကူးမှမထဲဝန်တာဒီလောက်ရတာထောက်လို့ရှင်းခြင်းစိတ္တကဒီပုဂ္ဂိုလ်ကြီးပြောတာကိုရှင်းရန်သူကပြောတဲ့စကားလို့မထားဘဲနဲ့မိတ်ဆွေကပြောတဲ့စကားရဲ့သာသီကျိုးစားရဲ့ငါဖျားပြေနပ်ပြီလို့ပြောလိုက်ပါဒါဖြင့်ဒီကကျွေတိတဲ့ချော်သေးမရှိတော့ဘူးမှန်ပါဗျာဥမာရင်တိတဲ့ချော်သေးကိုမရှိပါဘူးဗျာသို့တော်ခင်ဗျားတို့ကဘယ်လိုဖြစ်နေတယ်ဝန်တော့မဲလိုက်ခြင်းဖြင့်ဖျားကတော့ဖြင့်သီလလုံးကြီးကွာသမာဓိတည်ကြဟဲ့ပြီးတော့မှဥပဒနာဉာဏ်ကူးကြဟဲ့သူညာတရားခင်ဗျားတို့ကဗာယသမီးစီဝါရေးကိုပဲအဓိကထားတယ်။သီလပြည့်ရှင်ပြည့်ပေစီကွာမတတ်တာလည်းမူသားသုံးလိုက်တယ်။ဆိုတော့ထော်တော်ကန့်လန့်လုပ်တဲ့ဆက်ပါ။မှန်ပါဗျာ။မိတ်ဆွေတယောက်ကပြောတဲ့စကားလို့ယုံကြည်ကြီးလိုက်နာတဲ့သဘောမျိုးပဲနဲ့ကိုရောကြီးကတောင်ပြောကုန်မှုတဲ့တို့မတတ်တာလို့ပြောလိုက်ဦးမယ်။မှန်ပါဗျာ။ဆိုတော့ခေကျွေးတို့ကမိတ်ဆွေကပြောတဲ့စကားမိတ်ဆွေပြီးပြီးလိုက်နာတာကထော်တော်ကန့်လန့်လောက်တာလားသတိထားဘယ်ဒီပဲရောက်နေပါလေထော်တော်ကန့်လန့်ဒီပဲရောက်နေတော့ဩလွန်ကျူးမဲ့ကြံတိုင်းကြံတိုင်းတို့ရေးကြောင့်အသက်ဆုံးအသွေးဆုံးအသက်ဆုံးအသက်ဆုံးဒီကာလတို့ချမ်းသာရကဲတင်းနေတော့ဒါတော့ကျေးဇူးတွေတို့ရွက်ဆောင်နေတဲ့ကျေးဇူးကြောင့်အပင်မန်းခံလိုက်တာတို့ကတော်တော်ကန့်လန့်လို့မတော်ပါလားဆိုတဲ့ဇလုံးလေးတောင်မှကတိညုတ်ကြကတော်ကြီးမရှိတဲ့သဘောရောက်ပါတယ်မှန်ပါဗျာဒါတော့ခင်ဗျားတို့လေမှန်ပါဗျာဒါကြွတဲ့သိုးတဲ့လူတွေပါလားလို့ပြောလို့ရှိရင်မလွဲပါဘူးမလွဲပါဗျာအမှန်တန်သိုးတဲ့လူတွေမို့တော်တော်ကန့်လန့်လို့ရတာမှန်ပါဗျာကျွတ်တော့ကျင့်ရတာလေးသိမ့်ခြင်းနဲ့ကဘာသိမ့်ပါပါဗျာသူ့အတွက်သူ့မိရာရဲ့တဲ့လက်ထက်ကိစ္စပြီးပါပါဗျာနိဗ္ဗာန်ရရင်ငါယူပွားမယ်လို့တယောက်တည်းယူမယ်ဆိုရပါတယ်ပါပါဗျာတို့တော့ကျွတ်တော့ငယ်ပြီးသားလူသွေးလူပြီးဒီကကလေးသိမ့်ခြင်းနဲ့ကဘာသိမ့်ကျင့်ရချင်ပါပါဗျာဒီကိုယ်တော်ကြီးကခုဘယ်လိုပြောလဲဆိုတော့ခေါင်းကပြောခဲ့တဲ့စကားနှခွန်မှောက်ပါပါအနန္ဒာအခုပုဂ္ဂိုလ်တွေဒီကလို့ဆိုရင်ဘွာတဲ့ငါကမိတ်ဆွေကောင်းတယောက်ကပြောတဲ့စကားငါပြောတဲ့စကားကိုမိတ်ဆွေကောင်းတယောက်ကပြောတဲ့စကားကိုလိုက်နိုင်တော့ပါပြီ။ငါချင်းရန်သူတယောက်ပဲဆိုပြီးအထိတ်မှထားပြီးထော်တော်ကန့်လန့်ရောင်းမြန်ပြန်လုပ်မယ်ဆိုတဲ့အသွေးမျိုးကိုမလုပ်ကြရင်ငါရှင်းနပ်ပါပြီ။ဆိုတော့ဥမာရင်တရီးတဲ့ကြော့ကြီးကစကားပဲနဲ့ကြော့ကြီးစကားမရှိပါနဲ့ခင်ဗျားတို့အဲမိတ်ဆွေကောင်းတယောက်ကပြောတဲ့စကားလိုက်နာတဲ့အထူးစားတဲ့ကလားဘောလောကမှာလည်းကတော့မေးတဲ့အခါကျတော့ဒီကကြည့်ဖြေခက်ဘာဘက်ကများဩော်ဒါဖြင့်သမထပါရမီသိက္ခာနိုင်တဲ့ဖြင့်တာကုန်ဖြစ်ပြီးဒီကကနေတဲ့ကိုရောကြီးမှုသာပဲကျက်ကျက်ခင်များတို့ကိုသာနာငါးရံနဲ့လှူထားပြီးဒီကကကိဉ္စပုဆောင်မှုဓမ္မခန္ဓာတွေဆရာလုပ်ထားခဲ့တယ်။မှန်ပါဗျာ။သုတ္တောင်ကတော့ဂုံမီ။မှန်ပါဗျာ။သုတ္တောင်ကဂုံမီဒီကဓမ္မတွေကထော်တော်ကမ္မဓမ္မတွေကသုတ္တောင်ကမကြည်ပြွန်တာကိုဒီကကျွေးဆိုးတာတယ်။မှန်ပါဗျာ။မဆိုးရဘူးလား။မှန်ပါဗျာ။ခင်ဗျားတို့ကျွတ်တော့စင်အသားလူပါဆိုလို့ရှိရင်ပဲမရပါဘူး။မရပါဘူး။အသက်လူပါဆိုရင်မရပါဘူး။သရမိလူပါဆိုရင်မရပါဘူး။သူကတရားတွေလူရတာကသူ့အတွက်လားသူ့ဘာအတွက်လား။မရပါဘူး။ခင်ဗျားတို့ကတော့လောဘချော်တာပါတော့ခင်ဗျားများတင်နေဦးငါပြောတာပါ။ဒါတော့ဒီရောက်ဆိုတဲ့လူဆိုတဲ့အိဗယ်ရောက်နေတယ်တကယ်ကျွေး။မရပါဘူး။ဒါကြောင့်ဘုန်းကြီးတို့ကဓမ္မတွေကတော့ကဲဒီတော့တော့ကျေးဇူးရင်ပြင်ကျေးဇူးစဖို့မကောင်းပါဘူးမှန်ပါဗျာကျေးဇူးရင်တော့
ဒါလေးပြန်လိုက်ရင်ပဲတကယ်ကျွယ်နိဗ္ဗာန်ရမှာလို့ကျေးဇူးရင်ကျေးမဆွတ်တော့ပါဘူးသူပြောတာလိုက်နာပါမှာမိတ်ဆွေကောင်းတယောက်ကပြောတာပဲဒါတော့ခေဂုံကြီးတည်းရင်းနဲ့ငါမယူပါဘူးကွာမိတ်ဆွေကောင်းတယောက်ကဒီလိုကျင့်လို့ပြောလို့ဒီလိုကျင့်လေဒါတော့လိုက်နာရင်ပဲအကျဉ်းနဲ့ကြည့်ကျဉ်းနဲ့ပါပြီဆိုတော့တကယ်လေးကျော်စီတန်းကုန်ဒါဥပရိပန္နာသပန္နာသပါဠိတော်မှာမဟာသုညတသုတ်ရှိတယ်အဲ့ဒီသုတ်မှာရှင်အနန္ဒာပြောတယ်သဘောပါကြ။ဒါပြန်ပဲလည်းနေကြမိတ်ဆွေဖြစ်တယ်ပေါင်းကြမလား။ဘောလောကမှာလည်းနေကြမလားလို့မေးလိုက်ချင်းဖြင့်တကယ်ကျိုးပဲနဲ့ပြေပါ။တော့သေးနော်။ဒါလည်းတစ်ခုစဉ်းစားပါ။ပရမေကြီးကဒီလိုမလုံးနဲ့ဆိုရင်မတတ်တာလုံးလို့ရတယ်ဆိုလို့ချင်းတကယ်ဖြစ်ပဲတကယ်ကြ။ပရိယအမှုသားမသုံးနဲ့မင်းပရိယမှာလည်းမသုံးနဲ့မာယာသတိရဆိုတော့သီလပြည့်တကွာသီလပြည့်ရင်သမာဓိမရနိုင်မရနိုင်လဲမဘုံညာဝေးတကွာလို့ဆိုညာတယ်မတတ်သာလို့သုံးနေရတယ်ဆင်းပြန်အဲ့ဒီအချိန်ထောရကမ်းအချိန်ပဲသွားဘူးလားသွားပါဘူးတော့ညာတော်ဖြင့်ဥမာရင်းတို့စဉ်းစားကြည့်မိတ်ဆွေကောင်းတယောက်ကပြောတဲ့ပြလိုက်နာတဲ့ပုဂ္ဂိုလ်နဲ့ဘာသာကလည်းလုပ်နေတဲ့ပုဂ္ဂိုလ်နဲ့ဥမာရင်ဘယ်သူကများမှချင်းဒီသဲတော့မပါပါနဲ့ဗျာတကယ်ကြွယ်ဒီသဲပါရင်လေးမပါရင်လို့ရှင်းဖြင့်နဲ့သူများကိုမဆုံးပါနဲ့ကိုယ်လုံးကျွမ်းကျန်လို့ရှင်းမင်းဖရာကြီးရာလူလာတော့ပုဂ္ဂိုလ်ကိုမေးလိုက်ကိုယ်လုံးကျွမ်းကျန်တိုင်းကျန်တိုင်းဖရာကြီးရာလူလာတော့ပုဂ္ဂိုလ်မေးလိုက်ဆံပါမေးလိုက်တဲ့အခါကျတော့ငဲလုံးလေးတော့လာပါလိမ့်ဘုဘောတနာလို့ငဲလုံးဘုရမေကြီးကြင်ကြံပြို့ကုတ်လာတာတွေကိုဩတကယ်ကျေးဇူးရပါလားဆိုတဲ့ငဲလုံးပေါ်ရပိဿတာကြီးညိုနေတာကြီးညိုတာမကြီးညိုတာပါတာလိုက်နိုင်တော်ပါရှင်းမလားရှင်းပါဘူးသဘောပါကြဒါဖြင့်မရမဘူးသူတွေတဲ့လေကြီးရတကကျိုးလေကြီးရငငယ်ကရံလို့လာတာမသိလို့လုပ်ခဲ့တာအပထကြီးမှဖဲ့တိုက်တာတော့မကောင်းဘူးမှန်ပါဘူးဗျာတကစက်ပါတယ်တော့ညာကြီးမှဖဲ့တိုက်တာပါဘူးငငယ်ကတော့မသိတယ်လို့မသိလို့မသိတယ်လို့နေခဲ့ရတယ်ရှိပါသေးတော့ဒီလိုပြောမှသုံးမပုပ်ွားလည်းမရှိဘုရားဒီလိုပြောတဲ့အကြောင်းကိုလည်းမကြားဘူးတော့ကိုမျိုးရုံးနဲ့ကိုကြိုက်တာကိုကိုလုပ်ပြီးကလာဖဲတိုင်နေတာမသိလို့ဖဲတိုင်ကြကတော့ပြည့်မရှိဘူးအခုချိန်ကြလာတာဖြင့်အသေးပဲကြီးမှကိုတော်ကြီးဖဲတိုင်ရဦးမယ်ဆိုတာကဖြင့်ငရဲနှုတ်ဆက်တာနဲ့အတူတူပါသဘောပါကြဘာနှုတ်ဆက်တာနဲ့အဲ့လောက်ကြအောင်ဖြင့်ကျွတ်တည်းသွားလုံးမတန်ပါနဲ့ဆိုတဲ့ဥစ္စာကိုမာသမြတ်ဆုံးမှာလာတဲ့အချိန်ခြေဘိုင်းမှာနည်းနည်းပြောပါတယ်။မှန်ပါပါဘုရား။ဒါကြဖြင့်ကိုယ်ဘက်တိုင်မဲ့ကြံရင်ကြံဘုရားကဒီသမားကြီးနဲ့ဒီပညာလေးလုတ်กว่าဒီဖြစ်ဖြစ်မြင်အောင်လုတ်กว่าကုတ္တရာဘုရားလည်းမြင်အောင်လုတ်กว่าလို့ဆိုလို့ချင်းဖြင့်ဩမိတ်ဆွေကြီးကပြောထားတာဘယ်သာမြင်လို့ချင်းတော့နိဗ္ဗာန်မှာပဲ။ဒါဆုံးနိဗ္ဗာန်ပဲလို့ဆိုတော့ဆရာသမားနဲ့ကိုကြီးနဲ့ဟောထားတယ်။မပြည့်ပြောင်းလို့မှတော့မိတ်ဆွေကြီးပြောထားတဲ့စကားပဲ။မလို့ပဲနေရင်ဘူးမလို့သေးပါဘူးဖြည်းဖြည်းမှပဲဆိုလို့ချင်းတကယ်တည်းပဲရိပဲရောက်။သူပြောတယ်ဟုတ်တာဟုတ်ကကိုယ်ကမအားသေးဘူးကွာ။ဟုတ်ပါဘူး။အဲဒါပဲတိုက်ရှင်လို့စလာတယ်စပါပဲ။တကယ်ကျော်ပါဖြစ်ကြပါလိမ့်။ပဲတိုက်ခြင်းလို့စလာတဲ့အစမျိုးဖြင့်ရှောင်းနေရှားနိုင်လို့ရှိရင်ဖြင့်ခမည်းတော်ဒုက္ခသိနေမယ်။မှန်ပါဗျာ။ပဲတိုက်တာစလာလို့ရှိရင်ပဲတိုက်တာကြီးထွားသွားတယ်။မှန်ပါဗျာ။ဘယ်လိုကြီးထွားသွားခဲ့ပြီရှိတော့ဘုန်းကြီးတို့ဓမ္မတော်သည်ကိုဘုမသနာတဲ့ခဲတဲ့ကိုပါဝင်။မှန်ပါဗျာ။မိတ်ဆွေကြီးပြောတဲ့စကားကိုလည်းမိတ်ဆွေဖြစ်နေမယုံနိုင်တဲ့တွေ့မိတ်ဆွေပြည့်တယောက်လည်းစစ်တို့ဖြစ်ပါ့မှန်ပါဗျာမိတ်ဆွေပြည့်တယောက်ပေါ့ဖြစ်ပါပါဗျာမိတ်ဆွေဆိုတော့သေဒီသစ်ပင်နေဘူးတောင်မှဒီစေကိုင်းချွေးလို့ချင်းမိတ်ပြည့်သေးတာကိုဗျာမှန်ပါဗျာစကားမပြောတတ်တဲ့အဝိညာဉ်ကသစ်ပင်တောင်သူ့ကိုင်းသူ့ရိတ်ကိုပြီးသစ်ပင်သူ့ကိုင်းချိုးမိလို့ချင်းသိရှိသေးမှန်ပါဗျာဒီမှာကျွတ်တော်တွေကလည်းဆိုတဲ့ချင်းတကယ်
Jadi tu, jadi tanpa periksa semua ini dia mak, kemudian melu, bayar lu dah ada usaha. Ahmad dia dia bi, dia korang dia, Ahmad dia dek, kalau jis segar, malai nana ini bulu, dia lagi jen, segala malu, boleh hati. Ada orang ini dek, sudah kuku semua jecha. Lagu tu bapa. Jaja, mesti orang mending makan lah di dalam dia suria jom sih boleh. Jadi mana boleh jaga lah dia dalam suri mem. Tu bapa. Jaja, kami ada kata buat nak cari cipi di kala. Bila tunggu orang dia lagi cari di luar segar, buat lagi jangan suruh cari tunggu orang malah bermuk cerita. ไปได้เลยอะไรก็ได้นะนะอุล่ะนะอุล่ะกูไปเลยดูว่าความมาเล่าเนี้ยจะเลยเนี่ยมาจำวันเชิดวะเนี่ยมาจำวันก็จะวันเชิดก็เอาละเออตั้งกูเราเนี่ยเนี่ยก็จะวันเชียร์นะดีที่การมาตัวเองเนี่ยน่ารักเออแล้วเราจะเนี่ยน่ารักเราไม่รู้จะมาไม่สวยก็ไม่รู้ก็เยอะละโอ้ยังรู้เช่นเนี่ยรู้เลยมีเด็ดด้วย ไม่ใช่กำเนิดกับเดียวเราพอจะเอ๊ะแต่จังเจ้าเส้นราชบารีเรื่องเมียวหาเลยเพื่อนเก่งก็ไม่ได้ที่นี่มาแล้วก็มานั่นละบารีเรามาตรงนี้ได้ตรงมาแล้วก็ตรงเนาะใครจะเป็นอะไรมาหรือโอ้ดูเจ้าดูยี่เป็นเจ้าดูแต่ทัศน์เสียชีเลยไปได้เสียจังก็เป็นล้วงมาเต็มเลยโอ้ แต่ไม่ใช่เด็กเด็กเป็นไอ้คนมีแต่ต้องการช่วยเด็กเด็กเรื่อยๆเด็กเวชินเรื่อยๆแต่แกก็ต้องเดี๋ยวพ่อพี่เด็กอะไรแกสมมาพี่ยาวลาตาแกตัวน่าเลี้ยงสาวกูโชคดีกูเราไม่ต้องน่าพ่อพี่อะไรไม่รู้สูเร่นู่นนั่นโชคดีตัวอะไรเนี่ยเพื่อนโดนหนึ่งหัวเพื่อนโดนอยู่สูจีจังมาจังกูว่าก็ลาลูกกูว่ากูสมเด็จเจ้า เสียงเนี่ยกางเอ๋ยอะไรเนี่ยดีจังเลยดีเจ้าเลยกูจะเล่าดีอะไรเสียงเพียงมาเรียนตัวเราเนาะแล้วได้เลยเนี่ยมาจากอะไรดีเลยมาจากอะไรสวยเลยมาจากอะไรตัวเลยอะอะกูบอกเลยร้านนี้ก็เปล่ามาจากอะไรกูเล่าเล่าไม่ได้เนี่ยแกจุ๊ยอะจะตายไปแล้วไม่เอาแกก็มาจากอะไรเนี่ยน่าไปไม่ดีกว่า มาเดี๋ยวเราจะเนี่ยไปดูกันมุ้งไปดูกันมาเยอะเลยตรงน้ำจะตรงนี้ดีหรือเปล่าป้าเต็มที่เต็มที่จะต้องชอบดีเลยการเจอเรามือเรียนนั่นดูเอ็นยิ่งชอบดีเอ็นยิ่งชอบมีเนื้อชิวเอ๊ะมาเยอะเลยตรงมาสู้กันสู้ไปหรอไม่รู้ละเออแล้วก็ไม่รู้ละดีสามวันเลยกูรู้เพียงยี่สิบสี่ชั่วปี เนี่ยจะได้การเจอมาเจ้าเด็กผมอะไรที่เป็นการเจอยังไม่เอาเอ้ยเอริโยยังมาเกลี่ยเจนสุลูกูเวนอ่ะมาเอาแข่งกันมาเปลี่ยนใจดีมาเอาผู้กังวลจ้ะสุดยอดดีตัวฮะได้ผู้จังบาร์เลยสุดยอดบ๊อบป้าใครจะเปลี่ยนเพื่อนคนเมียจีก้ามาการีกูเมียจีเจ๊กจะมีอยู่ พยายามเจ๊กมาการีกูไม่เจ๊กกันหรอกเนี่ยมีนเดอเส้นดึกดึกเนี่ยแต่เส้นดึกดึกใช่หรอมีนเดอเสร็จแล้วเช่นเช่นเด็กอะไรมาเนี่ยมีนเดอเสร็จสักลิมเนี่ยมันสักลิมบ่อยละแต่คงจะไปใช้ไปใช้ไปสักวันยังนั่งเสร็จมีนเด็กเล็กกว่ามีนเด็กจะมาการีกูงานหรือเปล่ามีนเด็กเสร็จเช่นเนี่ย วาจีอะไรสุดเลยเลยนะสิวาจีสุดเลยนะสิอาเหตุเป็นสิทำมาการีบุญอะไรเลยเนี่ยเฮียก็รับเป็นวาจีเจนชุดดีอ่ะกว่าเฮียก็ไปเลยวาจีชุดดีอ่ะโอ้ดาวเจนพอดีนี่เรื่องอะไรมาเรื่องยานี่จังซะอ๋อวาจีดาบีน่าจะจังตรงกูเลย วายได้ดีนั่นเราต้องทำนั่นเราทำมาจากนั่นเราทำมาเรื่องอะไรมาเรื่องยาอีจีแล้วมีเงินเดือนเท่าไหร่เราจะได้อันนั้นก็จะมาเป็นอันนั้นก็จะเป็นนอกอันนั้นก็มาเป็นเบลีบ้าจะเอาจะมาเป็นใช่ไหม
ပြိဋ္ဌိလေးဖို့အကြောင်းဘုရားနာဖို့သိဖို့အကြောင်းဩဘွားကြီးလို့ဖြစ်ရမြင်နေမရနိုင်တဲ့ဘွားကြီးမှုကြောင့်ဆရာမဂ္ဂဏီရတော်သုတ္တဆာမရီလူလာပါတယ်တဲ့မြင်တယ်ဆိုလို့ချင်းလောယမိကသောရာမဇ္ဇံဘိအထောဝါမှန်ပါဗျာဓတုရစာကဒီတိုင်းကမှန်ပါဗျာအရာကဒီဥစ္စာကိုဘွားရှိမှုကိုရုပ်သိမ်းရမယ်ကွာမှန်ပါဗျာမဟုတ်ဘူးမှန်ပါဗျာဘွားရှိမှုရုပ်သိမ်းရမယ်ဆိုတော့ဘိန်းတဲ့ဓမ္မတွေမသိမှဆိုလို့ဘုန်းကြီးကအကူအညီပေးလိုက်မှန်ပါဗျာဓမ္မတို့ဘွားရှိမှုရုပ်သိမ်းဆိုတာတရားမဟုတ်ဘူးတဏှာဥပါဒကံမလာဟုတ်ပါပဲမှန်ပါဗျာပါပါလိမ့်မှန်ပါဗျာဒါပြန်မြင်စိတ်ကိုတက်တော့ဖြစ်ဖြစ်ရှိဦးမယ်။ဒီမဲ့ကနေမြင်စိတ်ကိုဖြစ်ဖြစ်ရှိပါဘူး။ဖြစ်ပြနေမဲ့နဲ့ kait သွားတော့ဒီမဲ့ဒီဘွားရှင်မှုကိုဖြတ်ချ။ဘွားရှင်မှုကိုဖြတ်လိုက်တဲ့အတွက်အနာဂတ်ကြောင်းတော့မှုဖြတ်လိုက်တဲ့အတွက်အနာဂတ်ကျိုးဆိုတဲ့ဇာတိကရာမရဏတွေလာတယ်။ဟောဒါပါဖြတ်လိုက်တာပါလေ။ဂျိမ်းကြရလေ။ဒါကကျိုးသားဖြတ်လိုက်။ဒါကဘယ်ရည်ဝါဒမဂ္ဂင်္ဂိဝါဒမဖြတ်ရဘူးလို့ကျူရမှန်ပါပါရှင်းပါပါအဲ့ဒီတော့ဟောလိုက်တဲ့ခါကျတော့ဘုရားသခင်ကိုရမေကြီးကဖြတ်ဆိုတာငါကတော့ဒီလိုဖြတ်လိုက်တယ်အဲ့ဒါကိုမင်းကဘွားရည်ချင်းကိုဖြတ်တဲ့ပုဂ္ဂိုလ်ဆိုပြီးငါမကြည်ညိုဘူးငါနေတဲ့နေရာတောင်မှမင်းကဖြစ်ရတာမတကောင်းတဲ့ဖြစ်မြင်ရတယ်လို့မင်းပြောတာဟာတဲ့အခုငါအခုသေသေးချာချာကိုပြိဿသမုပ္ပါဒ်နဲ့ပြတော့ဘွားရည်ချင်းကိုဖြတ်တာမင်းပါဆိုရင်သေးတယ်မှန်ပါဗျာဒါတော့ဘုရားသခင်ကလည်းမေးတော့ဘာမှမဆိုလိုပါဘူးသူဖြေတာမှန်ပါဗျာရှင်းညာရှင်းပါဗျာဘွားရည်ချင်းမဖြတ်လို့ရှင်အနာဂတ်ကြောင်းနဲ့အနာဂတ်ကျိုးပဲနဲ့တော့မှန်ပါဗျာပေါ်ရမှန်ပါဗျာအနာဂတ်ကျိုးပေါ်ရင်မပေါ်နဲ့တော့ဒကာဓမ္မတို့ပြိဿသမုပ္ပါဒ်ပြန်လဲတော့မယ်မှန်ပါဗျာဝိဇ္ဇပိစီယသင်္ခါရမလဲပဲမှန်ပါဗျာအဲကနာပိစီယဥပါဒံဥပါဒံပိစီယကမ္မဘောကမ္မဘောဖြစ်ကြဇာတိကရာမရဏဇာတိကရာမရဏဆိုလို့ချင်းသောကပရိနိဗ္ဗာန်ဒုက္ခသောမနာသာလာမယ်။လာလို့ချင်းအဲ့ဒီထဲအဝိဇ္ဇာပါသောကြောင့်အဝိဇ္ဇာပါသောကြောင့်အာရောသမှုတရားအဝိဇ္ဇာသမှုတရားဆိုပြီးဒီခန္ဓာပြန်ရ။မရဘူး။အဲဒီလိုခန္ဓာပြန်ရတဲ့အခါကျတော့ဓမ္မတို့ခန္ဓာဒုက္ခသစ္စာလေဒုက္ခသစ္စာပြန်မရဘူး။အဲမဂ္ဂန္တိတို့မျိုးကဓမ္မတို့ဒုက္ခသစ္စာဒုက္ခရှိရင်လည်းဒုက္ခရတာကိုဝါးရည်မှုဆိုပါလေ။ဘုရားသခင်ကိုရမကြီးကလည်းဒုက္ခရှိကြကိုဒုက္ခဖြတ်လိုက်တဲ့တွေ့ဝါးရည်မှုကိုယုံသိမ့်ပါလေ။ပေါ်ကြ။ပေါ်ပါဗျာ။ဝါးရည်မှုကိုယုံသိမ့်တာဘုရားအလိုကြလို့မှတ်လိုက်သမ်းပါ။ပေါ်ပါဗျာ။ဝါးရည်မှုကိုယုံသိမ့်တာဘယ်နဲ့ဆိုကြ။ဘုရားအလိုကြသေချာမှတ်လိုက်သမ်းပါ။ပေါ်ပါဗျာ။ဒါနဲ့အခါကျွယ်လို့တွေ့တော့ဝါစီမှုဆိုတာပြိဿသမုပ္ပါဒ်ဖြတ်တယ်။ဝါစီမှုကိုပယ်ဖြတ်တာဒီပြိဿသမုပ္ပါဒ်ကိုဖြတ်တယ်။ပြိဿသမုပ္ပါဒ်ဆိုတော့စာဖြတ်တာမဟုတ်ဘူးခန္ဓာဒုက္ခသစ္စာခန္ဓာအဆက်တွေမလာအောင်ဖြတ်တယ်။ရှင်းပြီ။ဟောပြီဒါဖြင့်ဒီကဲတော့ဟောလိုက်တော့မာနိဘုံနာကြီးကမင်းပါပြောချင်သေးတော့မင်းတို့ကဝါစီမှုဆိုတာသံဃာဒုက္ခရောက်တာဝါစီမှုဆိုတဲ့နာဂသံဃာကိုဖြတ်လိုက်တဲ့တွေ့ခန္ဓာသံဃာဖြတ်လိုက်ဒီခန္ဓာကြီးဒီခန္ဓာကြီးလာနေတယ်အဲခန္ဓာသံဃာဖြတ်လိုက်တဲ့တွေ့ဘွားရှိမှုဒုက္ခတွေရုပ်သိမ်းပါလေကွာလို့ဆိုမင်းပါဆိုရင်သေးတော့မလို့မေးတော့ဘာမှမဆိုလိုပါဘူးဆိုရတယ်စိတ်တ္တစာကဘွားရှိရမယ်လို့ဆိုထားတယ်ဒကာဓမ္မကသူတို့စာကပါတဲ့ဒကာဓမ္မကစာဆိုတာရေးတင်တာရေးတာဆိုတဲ့အဓိပ္ပာယ်ယူပါပါပါ။ဗာယဆွဲရတဲ့ဆိုတဲ့အဓိပ္ပာယ်ယူပါ။ပါပါ။ကောင်းပြီ။ဒါဖြင့်ဒကာဓမ္မတို့ဘွားရှင်မှုကိုခင်ဗျားတို့ကိုယ်တိုင်ယခုပြိဿသမုပ္ပါဒ်ရှေ့မှာချပြလိုက်တဲ့တွေ့ဘွားရှင်မှုသည်သံဃာရှင်မှုပါလား။ပါပါ။ဘွားရှင်မှုဖြတ်သိမ်းမှုသည်ဒုက္ခသိမ်းမှုပါလား။ပါပါ။ဒါကကျွရှင်း။ရှင်းပါပါ။အမှန်တော့ရှင်းမှု။ရှင်းပါပါ။ဒါရင်ခင်ဗျားတို့မြင်တဲ့စိတ်ကလေးဘာလို့ကြောက်မြင်တဲ့စိတ်ကဖြစ်ဖြစ်ရှုရတာမဲ့သေတာကဘွားရှင်မှုသေတာကဘွားရှင်မှုတွေပဲနဲ့ကဘွားရှင်မှုသေတယ်ဆိုတော့ပဋိသင်္ဆသေတာလို့မှန်တယ်ဒ
ခဏမာနာဒိဋ္ဌိသေးတာပဲဘာသေးတာပါလဲဂါသေးတလို့ဆိုရင်းပြီဒါပရိစ္ဆေသမုပ္ပါနားလဲပြီးသားပုဂ္ဂိုလ်တွေမို့ဒီအမှန်ဆိုင်တာနော်ပရိစ္ဆေသမုပ္ပါမပါတဲ့တရားလို့ဆိုလို့ချင်းတရားဓမ္မတွေအကြောင်းကျအတော်ကင်းအကြောင်းကျကင်းတဲ့တရားဖြစ်ပြီးဒီကလာနေတော့ဒါခန္ဓာဖြစ်ခြင်းပဲပရိစ္ဆေသမုပ္ပါပဲဓမ္မအကြောင်းကျဆက်ပြီးတွညာနဲ့ရှင်းတော်တယ်ကျုပ်ပြီးဒီကလာပရိစ္ဆေမုပ္ပါနဲ့သစ္စာကိုမလွတ်စင်နဲ့နာတဲ့ပုဂ္ဂိုလ်များနော်ခိုင်းတော့ဖြင့်ဒီကဲ့သို့ပြောတော့မဟာရီဘုံသားကြီးကမင်းကပွားရင်းမှုကြိုက်တာမင်းကနည်းနည်းပါကွာတဲ့နာပြီသုရောဏမင်းကြီးကသိတတ်တာမင်းသာဖြစ်ခဲ့ပါလေမှန်ပါဗျာငေါမပေါင်း၄သောင်းချန်နဲ့ကိလေသာပွားရင်းမှုတွေငါဒီကားလို့နေခဲ့ပါလေနေခဲ့ပဲနေခဲ့များဆိုတော့ငါသည်ဒီတရားတွေဟာရှေ့ပိုင်းမှာရှိတဲ့အရှင်လေးကြောင့်ကိလေသာဘွားအသံလေးကြောင့်ကိလေသာဘွားဆိုတာလေငါအဲ့ဒီအပြစ်တွေမြင်ပြီအသံလေးကိုလည်းငါမဖြစ်ပြီးပြတ်တာပဲလို့အပြစ်မြင်လိုက်တယ်သဘောကျအရှင်လေးလည်းဖြစ်ပြီးပြတ်တာပဲလို့ငါငြင်လိုက်တယ်ငါသုံးဆွဲတဲ့ပန်းဒီရဲ့ပြတ်သက်ဆုံးဆုံးနဲ့အောင်းရတယ်ကလည်းဖြစ်ပြီးဖြစ်တဲ့အနိစ္စတရားတွေပါလားလို့ငါမြင်လိုက်တယ်။မှန်ပါဗျာ။အဲ့ဒါတွေမြင်လိုက်အတွက်ငါတောထွက်လာခဲ့။မှန်ပါဗျာ။ဘဝရှိမှုကိုအလကားဟာတွေပါလားအနိစ္စတရားတွေပါလားဆိုပြီးဒီကကငါမြင်လိုက်လို့ဘဝရှိတဲ့တရားတွေပါလားလို့ဒီဟာမြင်လိုက်တဲ့တွေ့တဲ့ငါဒီဒီဘဝရှိမဲ့တရားတွေအပြည့်အနာချာတွေအနိစ္စချက်ဒုက္ခချက်အနတ္တချက်တွေငါမြင်လိုက်လို့ငါကဘုရားဖြစ်အရာယူပါလေ။ဒါရင်ဘုရားဖြစ်အရာယူတာဒီခန္ဓာဖြစ်ပြန်နေလို့ရတာ။ဘာကြ။ဘာကြောင့်ဘုရားဖြစ်လာပါလိမ့်။ခန္ဓာဖြစ်ပြန်မြန်လို့ဆိုတော့ပေါ်ကြ။ဒါကြာဆရာကလည်းဒီတိုင်းမှာဖွင့်ပါတယ်ဒကာဓမ္မတို့ခန္ဓာဖြစ်ပြန်မြင်မယ်နဲ့ဘယ်သူမှသောတာပန်သရဂံနာဂံယန္တာမဖြစ်နိုင်ဘူးတဲ့။ဒါတွေထူတောင်းလို့ဖြစ်တဲ့အလုံးမဟုတ်ပါဘူး။အမြန်နဲ့လောက်ရတဲ့အလုပ်ဆိုတာဝိရသေချာမှတ်ပါရှင်းရပြပါအဲ့ဒီမှာဘုရားသခင်ကိုရမကြီးကနန်းတော်တဲ့မောင်မောင်4600တောင်နဲ့ကျွင်းနှမ်း3000နဲ့ရတော်ရာမှုရှိတဲ့ပုဂ္ဂိုလ်တွေနေခဲ့တာအလုံးစုံဖြစ်တဲ့ဒီအာရိနဝါတွေငါမြင်ခဲ့တယ်ကွာမှန်ပါဗျာဒါကြောင့်ဒီ بوا ခြင်းမှုတွေငါဖြတ်တယ်ဒီတဏှာဥပါဒဏ်တွေမဖြတ်ဘူးလားဖြတ်ပါဗျာ بوا ခြင်းတွေဖြစ်ပြနေတဲ့ကလေးကဖြစ်ပြနေတာကမက်ဆိုတော့မက်နဲ့ရောဂီမက်နဲ့ဖြတ်ပြီးဒီကလာသူဒီတော်ထွက်လာတယ်။မှန်ပါဗျာ။တော်ရဲကြတာတကယ်အားထုတ်လိုက်တယ်။တကယ်လောဘုတ္တရာမှာဗောဓိပင်နဲ့ရှင်ပလင်ရဲမှာလောဘုတ္တရာမဲ့ရတယ်ကွာ။ရတာကငါနိဗ္ဗာန်ချမ်းသာကြီးသရုပ်ရဇံဖြစ်တဲ့ဉာဏ်နဲ့အာရုံပြုပြီးနိဗ္ဗာန်ချမ်းသာကြီးခံစားလို့ငါအခုတော့ပြန်ချမ်းသာတဲ့ပြီးပါပြီကွာတဲ့။ရင်းပြီ။အရင်ကချမ်းသာတဲ့မသိဘူးကွာ။ဒါရင်းနဲ့နေရတာဟုတ်တယ်ထင်တာပေါ့။မှန်ပါဗျာ။ရှင်းပါ။ရှင်းပါဗျာ။ခင်ဗျားလည်းလည်းသံသာရဲ့နိဗ္ဗာန်ကိုမျက်မှောက်မပြုနိုင်သေးတော့သာနာသမီးနဲ့ကျွေးနဲ့ငွေနဲ့တိုက်နဲ့ဒါနဲ့သိနဲ့ကျွေးနဲ့ကားနဲ့ဒီလိုနေရတာတော်သေးတယ်မှန်ပါပါခင်ဗျာအစ်မမင်းသေးတော့ခင်ဗျားတို့ဒီကားလို့ဆိုလို့ရှိရင်ဖြင်းတဲ့တကယ်ကျွေးအတုနှိမ့်ဆက်နေပြီမှန်ပါပါအစ်မမင်းတော့မှန်ပါပါအတုဆိုတာကတကယ်ခိုင်ခံမျိုးလားအတုပါလို့ဆိုနေပေါ့တကယ်သိရကောင်းတဲ့ပစ္စည်းလားဆိုးတဲ့ပစ္စည်းလားဆိုးတဲ့ပစ္စည်းပါခင်ဗျာအဲခင်ဗျားတို့အစ်ကအစ်မမြင်သေးတော့အခုဘူးနှိမ့်သက်နေတယ်ဆိုတာဖြင့်တရားကျတော့ဥမာတဲ့လို့ပေါ်ပါပါဘုရားနိဗ္ဗာန်ဒီတော့ငြင်းချမ်းတဲ့အစ်ကမမြင်သေးတော့သာသမီနဲ့နေရတယ်ချမ်းသာတယ်ပစ္စည်းနဲ့နေရတယ်ချမ်းသာတယ်ဆိုတော့ချမ်းသာမဟုတ်တော့ဘူးချမ်းသာလို့ပြီးကျေနပ်နေတာအတုကနှိမ့်သက်တယ်ဘုရားရှင်းမှာရှင်းပါဘုရားနှိမ့်သက်တယ်ဘုရားတရားကျခင်ဗျာအခုဘလူနှိမ့်ဆက်နေအဲ့ဒါဘယ်ရောက်အတူနှိမ့်ဆက်နေတော့လို့မဲတဲ့ကအစ်မမြင်သေးလို့မှန်ပါဗျာရှင်းမလားရှင်းပါဗျာဒါဖြင့်တရားဓမ္မတို့အစ်မမြင်မကြိုးစားလို့ရှင်အတူကိုလိုချင်ပါဘူးမလိုချင်ပါဘူးမှတ်တာမှတ်တာနော်မှန်ပါဗျာအစ်မမြင်လို့ရှင်အတူမလိုချင်ဘူးဆိုတာဓမ္မတာပဲမှန်ပါဗျာခေါ်ရမှန်ပါဗျာအတူကိုလိုချင်ကြသေးရဲ့မှန်ပါဗျာဒါမြင်ပြီပါဟုတ်သူပဲခင်ဗျားတို့တကယ်ဒုက္ခရှိတဲ့နိဗ္ဗာန်ကြီးဉာဏ်ရမယ်ဆိုလို့ချင်းဖြင့်အတုဖြစ်တဲ့ဒါတွေသမီးတွေပစ္စည်းတွေမိမိခန္ဓာတွေဟောခန္ဓာကြီးကြမ်းမှန်နေလို့ချမ်းသာသေးတယ်ဆိုတာတွေ
ดุเตยะเลยอเสมเนี่ยแกจะรู้ผ่องเปลี่ยนได้แล้วไม่ได้ดุเตยะเลยเนี่ยเปียวม่วยในราดิบามันเรียนรู้ว่าเลยครับบ่ครับเอ้าแล้วนะก็อเสมเนี่ยจะว่าแล้วแม้กูว่าเนี่ยมันอลุติกิเลสตนาบัวได้อลุติกูเพียงนาดิอเสมเนี่ยรู้อดุรอเพียงไม่ต้องด่าหรอกว่าอเสมเนี่ยรู้ ဒါပြန်ခင်ဗျားတို့အနာဂတ်ဒီမအိမ်ပြောသေးတယ်အစ်မြင်တော့ကြပါဘူးအတုကြီးတဲ့အိမ်မှာပြောသေးရဲ့ထောက်ကြီးလေဝိဇ္ဇာကတော့ထောက်ကြီးအနာဂတ်ဒီကနေ့ကြတော့သူကမမကလက်ဆွဲပြစ်ကြလားအိမ်ဘဝကကြိုးစားကြမှာလက်ဆွဲမခံပါဘူးအိမ်ပေါ်ကြတယ်စကားမပြောတော့ပါဘူးနာဂတ်ဒီတော့မနေ့ကဘုကမမလည်းအမနာကျော်အမနာသိရှိကြလို့သတိရ ဒီဟာတွေကြည့်ပြီးမပြောပဲပြနေတာဘယ်နဲ့ကြောင့်ပါလိမ့်တော့ကက်ခက်ကြတာအဲ့မြင်လို့အတုထက်ထက်မကိုယ်တော့မှလည်းဒီကောင်းမှလည်းဒီတော်ကြီးတွေကလားဒကာဓမ္မတို့ဒီတိုက်ဒီကြားတွေဒီရွှေတွေဒီငွေတွေနဲ့ခရေလေးဈေးမင်းမပဲကလေးဈေးသူ့ဘက်ကလေးဈေးဆိုတာတွေနဲ့အတော်ပြောမွေးပါဘုရားဘယ်အချိန်တုန်းကပြောမွေးတာတော့မေးတဲ့ခါကျတော့အစ်မမြင်ခင်ကအတုကလက်စား ဘုရားစေမြန်လာတော့နာဂန်တီတော့အနာဂန်မြင်တဲ့နေ့ကငိုမြင်ရပြန်တော့အိမ်ပြန်လာပဲကြော်သေးရဲ့မှန်ပါဘုရားအင်းပါမြင်လို့ပါအေးမာဂန်ဒီဘုံသားကြီးကငါလည်းအစ်မြင်တော့အတုတွေပြန်မတော်ကြတော့ဘူးလေလို့ပြောလိုက်မှန်ပါဘုရားအဲ့ဒီတော့ဝယ်မင်းကငါဥမာတခုပြောမှာပေါ့ဒါမင်းနားထောင်ကြည့်စမ်းပါ လူတယောက်အားလူကျမ်းသာပဲကွာသူ့မှာဘာမှလိုလည်းမရှိဘူးအစားဘဝနေတိုင်းကုန်ပြေတော့ပါလေမှန်ပါပါဗျာတိကျုံမိပြီးနောက်မှာသူသည်သူတော်ဘာမှမလုပ်လို့ကွာတဲ့ငါရရပြောင်းလို့ဒီလုပ်လိုက်တယ်မှန်ပါပါဗျာရုပ်ပြေကအရင်နေပြန်ကြည့်ကျင်သေးရလားလွန်သေးရလားလူကျင်သေးရလားမေးမဲမဲနဲ့ဖြေမလို့မှန်ပါပါဗျာကဲဒကာဓမ္မတွေလည်းဖြေပါဦး အရင်သိကွာဖို့သို့သူပဲကွာလည်းအစ်စ်ဖြစ်တဲ့နိဗ္ဗာန်ကြီးမြင်ရတယ်ဆိုတော့ဟိုးမောင်းမောင်းလေးတော်မြတ်ရှင်နန်းသုံးတော့ပါလေကစွန့်နိုင်တာဒါအစ်စ်မြင်လို့ပါကွာတဲ့သဘောကျမင်းတို့ကကွာသေးရင်လို့ရှိတယ်ဆိုတာအစ်စ်မမြင်သေးလို့ပြောနေပါဗျာရှင်းမလားရှင်းပါဗျာအစ်စ်မမြင်သေးတော့ပါလို့ ဒီဘွားရကြိုက်တယ်ပါမီဘွားရကြိုက်တယ်ပါမီရကြဲတာကိုကြိုက်တယ်ဒါပါမမြင်သေးတဲ့ပုဂ္ဂိုလ်ခင်ဗျားတို့အစ်မမြင်သေးတဲ့ပုဂ္ဂိုလ်များဘုရားရှိသွားပြီးဒီကာလလူကျမ်းမာနာကျမ်းသာအချင်းချင်းခံစားရစ်ဆိုတော့ဘွားကြီးချင်းလူရှိပါဗျာဘာမမြင်သေးလို့ဒီစီတော်ကြီးရဲတောင်းပါလေဒုက္ခတွေရဲပြီးတောင်းပါလေခင်ဗျားတို့ဒုက္ခရဲတောင်းပါလားပါဗျာသဘောပါ ဒါကြောင့်ဒုက္ခရဲ့တောင်းကြမလားမှန်ပါဗျာသဘောပါဒါကြောင့်မြင်သေးတာဩခင်ဗျားတို့အစ်မမြင်သေးတော့ဥမာရေဖြစ်စဉ်လိုဖြစ်နေတာမှန်ပါဗျာအဲ့ဒါဒကာဓမ္မတွေအစ်မမြင်အောင်ဖြင့်ဘုန်းကြီးပြောတဲ့ဉာဏ်စဉ်တိုင်ကြိုးစားလိုက်တာရှိရင်ဖြစ်အစ်မမြင်ရမှာပဲမှန်ပါဗျာဒါကြောင့်သဘောပါ ဒါနဲ့ဒုတိယကလည်းသတိချင်းဘုရားခင်ကရုဏာကြီးကမင်းကဘာနဲ့တူနေကြတော့လို့မင်းတဲ့ကလောကလူသားတွေဟာဘယ်နဲ့ကြောင့်ဒါနဲ့မင်းနဲ့သာဟုသမီးကိုဆွေမျိုးလူတွေထဲမှာဒုတိယကလို့ဖြင့်နေနိုင်ပါလိမ့်မလဲမေးဖို့ရအကြောင်းရှိသွားတယ်။ဒါနဲ့နေရတာလည်းခင်ဗျားတို့ကအေးတယ်ဖြင်းတယ်ဖြင်းတယ်ပူတာပဲ။အမင်းနဲ့နေရတာ။အဲခမောင်းနဲ့နေရတာ။ ဒီနေ့နေရတာမှန်ပါဗျာအဲ့ဒီအပူကိုပဲလေတို့တော့ပြေစမလို့ရှင်ကွာတော်တော်သေးရဲ့ဆိုပြီးအေးတဲ့တင်တာဟာဘာပေါက်ပြန်တာပဲမှန်ပါဗျာအေးတဲ့တင်တာပါဆိုကြပေါက်ပြန်နော်ပေါက်ပြန်ပုံနဲ့ငါဥမာတစ်ခုပြမကွာမာဂန်နေမင်းနာထောင်ပါအောင်ဆိုပြီးတရားဆက်ပေါ့မှန်ပါဗျာလူတယောက်မှာညီနာဆွဲနေတယ်ကွာမှန်ပါဗျာညီနာဆွဲတယ်ဆိုတော့ဘုန်းနဲ့မှာပိုးတွေကကြိုက်တာမှန်ပါဗျာအနာတွေကြ
Đó là mà chuyện này là xây xóa bí thị khá là nếu là nà nà mà mì hô cái mì bù lê nè mì dê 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 bí thị khá là gà tê kinh dạy bố lê thơ quần quà bố lê thơ quần quà là mì kinh dạy là sửa đá bó tù bó chá kế quà là đi bố quà là đá thêm mì hào tù mà chế dư dân xin đi đá bê nà là xây xóa bí thị khá là mì kinh dạy là lô bà tù lô bố tì à đi đó mà tù chán là rê thêm nè là mì kinh mà chán là rê thêm nà အဲ့ဒါသူကတမျိုးပဲလို့မင်းစောစီမှတ်ထိုက်တာနောက်ကြတာတော့ဘာသူ့မင်းမိဘတွေကဒီအနူကြီးမင်းမိဘတွေကခြေကောင်းပါကောင်းဆရာကောင်းနေတဲ့ကုသပေးကာလနူနာပြောက်သွားတဲ့အခါကြလို့ရှင်းရှင်းတဲ့ဟေးနူနာပြောက်တဲ့လူမင်းဒီစိတ်ဆိုပေးကာလမိခင်မြင်သေးကြလားလို့မေးရင်သူဘယ်နဲ့ဖြေပါမလဲ แม่นแน่จ้ะไม่กินกันน่ะลงเมื่อกิเลสก็นูนาเปี่ยวเลยใช่มั้ยล่ะใช่ครับนี่มาแล้วตางาตมีนาชวนนามิวนามาตะไกรเจอรู้เปลี่ยวยะได้ป้ายะได้สุราอุสาตางานี่ก็ตมีเนี่ยมีโกญีซีนี่ก็มีโกนามาตะไกรเจอรู้ภูมิมาเรียนโดตะไกรติดโตไม่ควานนายครับครับครับขึ้นจะได้ลงเมื่อรู้จริงกิเลสตางานาถะก็มีกินอ่ะเลยครับ มันน่ะสวยอ่ะสวยอ่ะอะเพียงเค้าเนี่ยတော့มากิเลสก็ยอกกับชื่อครับตะบอดจ้ะครับมันน่ะหนูนาตะบ้าโหเสียตะบ้าเนี่ยกูไล่ลงโหเรียกแล้วเป็นตัวตาเลยอยู่แล้วผิดไปดิกะแล้วจ้ํามาชั้นตาได้ปกโกกูตะกะเด็กก็เค้าเนี่ยผู้มามีเก่งในแต่ปกโกเนี่ยเค้าเนี่ยกินในสึกเลยเนี่ยปอเรลาแล้วหนูนาเดียวตะมาโหคิดไปตุ๊มา เงินเนี่ยได้เนี่ยลาเลยครับมาขึ้นลงมาลาบาเลยครับอนุนาไก่แต่โพธิ์เนี่ยเปี่ยวครับนี่มาแล้วเค้าเนี่ยกิเลสตาโพธิ์เนี่ยครับเนี่ยแม่เนี่ยก็แม่เช้เนี่ยกูปิติกาลาเปี่ยวเอาเลยจ้ะมั้ยสุเบ็ดแบบนี้เป็นมะนามะเค้าเนี่ยก็ไก่ช่วยรู้กัดออกมาหมดครับตะบอดจ้ะดาบินดูโยคะสิเลยลูกดีมีโพธิ์เนี่ยก็เตยดาเว้ย เวลาสมัยครับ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 คร
သာနာသမီးနဲ့ဆွေနဲ့မြို့နဲ့အယောင်းဝယ်ဆိုင်နဲ့ကတ်ကြတာပဲကတ်ကြခင်ဗျားတို့မပူဘူးလားတော့မဲတဲ့ကာကြတော့ကိလေသာဘိုးကြောင့်ဖြစ်တယ်ကပ်ပင်ကံညာဆိုတော့ဒါသူတို့ကအခုမြည်ရတယ်ဆိုပြီးခင်ဗျားတို့ဝန်းမြသွားတယ်ဒီမြန်မာတယောက်ကမိဘနာကတ်တာရှင်းကြနောက်ရေသည်နူနာပြောက်သွားတဲ့ပုဂ္ဂိုလ်ဆရာသမားနဲ့ခုလိုပို့ဆိုဘာမှမရှိဆိုတဲ့ပုဂ္ဂိုလ်ကြတော့ဟေးဟိုတယောက်ကနူနာတယောက်ကမိကင်နေတာမြင်တော့မိကင်ညင်သေးလားလို့မေးရေသည်ဒီပြောက်တဲ့ပုဂ္ဂိုလ်ကဘယ်လိုဖြေဆော့မှထင်ကြဒါပတ်နဲ့ကြောက်ပါလိမ့်မယ်အေးဒါကြောင့်ဘုရားသခင်ကိုရမကြီးပေးတဲ့ဥပမာမျိုးဒကာကျော်ဥပမာရင်တော့သိဖို့တတ်မှာသူကဘယ်ချူးစားလဲရောက်နေပါလိမ့်မလို့ဆိုတော့နူနာကဘာပုတ်ကြိုက်လို့မိခင်ညင်နေသွားတယ်သူရောက်နေတယ်ဒီကနေပြီးပြန်နေစင်ကဒါတော့လည်းတမန်ကမရောက်ပါလေလို့ရှင်းပြအချိန်လုံးသွားမှတော့စိုးလိုက်သေးဘာဖြစ်ရောမိခုနဲ့ဝေးနေလို့ကိလေသာဘုရားကြိုက်လာပြီသူရင်တဲ့ပုဂ္ဂိုလ်နဲ့မတရားစိတ်လေးမှမရှိကြပါမလားသူတို့ကမျောနေကြီးမလားကိုကမျောနေတာပဲလားဆိုတဲ့ဇာတိရှုပ်လားမရှုပ်ဘူးလားအဲ့ဒါဘယ်နဲ့ရောက်ဒီကံဒီတကယ်ကျော်တော့နှုတ်ဆက်တဲ့အခါကျမရှုပ်ဘူးဗျာအိမ်ကလည်းတော့ကျမျောနေနေမယ်ရှုပ်ကြတယ်တက်ဘူးနေလို့လဲရှုပ်ကြတယ်အလိုက်မတိရရောက်သွားနေမယ်အစရှိနေဒီနှုတ်ဆက်ပေါ်နေတာဖယ်ရလာတယ်ပြောကြစမ်းအောင်ကျုပ်တော့နားမလဲလို့ပြောပါဦးခင်ဗျာရိမ့်နေကြလားဘယ်ကလာတယ်လို့ကိလေသာကိုးကဲ့နဲ့ထွက်တဲ့အတန်ကြီးဘူးဗျာရှင်းမလားဘာသာနေပါလိမ့်ဒါဖြင့်
ဣရိယာဘုတ်ကြိုက်တဲ့ဇာတိဟိုရောက်သွားတော့အေးရမ်းသလားလို့မေးတဲ့ခါကျတော့ဟိုရောက်လို့ရှင်ဘုရားကနေမကောင်းဘုရားကနေရမကြဘုရားနဲ့ပြောဆိုအပေါက်လမ်းမတက်ဆိုတာတွေရောအိမ်ကြတော့တခါတည်းတော့ကမိုးချော်နေရမလားအလိုက်မသိတဲ့ဆဲမရှင်တို့ပါဝင်မဲ့အစရှိနေနဲ့ဆိုလိုက်ပြန်တော့ဟိုကျတော့ကူဝတ်ကြပဲမိဘနဲ့ရောက်သွားတခါတည်းရောက်ခဲ့ကြဟိုကိုက်လေသွားဟိုကျတော့ဒီပြောဆိုတွေအင်းတို့တို့နဲ့ဆောင်းမြောင်းလို့မခံရဘူးအဲဒါကကျော်ဘာဖြစ်တာကမဟုတ်ဘူးဗျမီးသွားလည်းမီးဘူးကပ်ပြန်တာရိမ့်နေဗလားဒါကကျော်ကောင်းနေလည်းမပါရလားကိုယ်ကောကိစ္စကဘိုးမပြောက်တော့မီးဘူးငါကပ်ရလေချင်းခင်ဗျားကလည်းဒီကသွားရခတ်ထုတ်သွေးကားဖြစ်ဖြစ်ခင်များများမောင်းဟေးအချင်းကမလာဘူးကွာမနာပါဘူးအင်္ဂါရေကသူ့ကုံလိမ့်မယ်ပူးကုံလိမ့်မယ်အဲဟိုကြောက်ကြလဲသူလဲသူပူလဲပူတာပဲဆိုတော့ကိုယ်စိတ်ထဲမှာကောင်းသွားတယ်ဆိုးသွားတယ်ကိုမိဖို့နားရောက်တာဘူးဒီကတော့ငါပိုးကြိုက်တယ်ဟိုကြတော့မိကင်တယ်နေတာကိုမကင်ရလို့ရှင်ဒီကကျိုးရက်ကဘယ်နဲ့ဖြစ်နေမုံများထုတ်သွားရင်ဘယ်နဲ့လုပ်ပါမိကင်နောက်ကြရိတ်နေဗလားမောထုတ်သွားရင်ဒါကြောင့်တကားတော်နေတဲ့ရှင်လေးမြန်တော်မသွားဘူးရှင်ဆိုတော့တော့ကိလေသာကိုကြိုက်တဲ့အတော်ပြန်လာပါလားကြိုက်ပါပါဘုရားမိဘနဲ့ဝဲမှာကိုလေနုနာသမားကတော့ဆိုရင်အဲ့ဒီတော့ကွာတဲ့ကိလေသာကိုကြိုက်တဲ့ပုဂ္ဂိုလ်ကမိခင်ရမှာကျဉ်တ်တယ်ကွာမဲတခုသောနုနာပြောက်တဲ့ပုဂ္ဂိုလ်ကိုတဲ့ဟိုပုဂ္ဂိုလ်မိခင်နေတာကိလေသာပုတ်ကြိုက်လို့ဆွာရပြီးဒီကလာမိခင်နေတာကြိလိုက်တဲ့ခါကျလို့ရှင်ဟေးပြောက်တဲ့လူဟိုလိုအသားရည်တောင်ဖက်မြောက်ဖက်ပြီးဒီကလာမိခင်မအောင်လားဆိုတော့တခါတည်းကင်းမြင်တဲ့စိတ်လားမလားမှန်ပါဗျာယောကပြောက်မှန်ပါဗျာတပည့်ကြမှန်ပါဗျာကဲကျေယောဂမပြောက်သေးတဲ့ယောဂပြောက်တဲ့တဲกว่าမှန်ပါဗျာခဏငါဝိသကတော့ကြတော့တရားဓမ္မတို့လာတာလာခဲ့မိခင်ကိုလာတာလားပစ္စည်းသွားဖို့လာတာလားမိခင်ကိုလာတာဟုတ်ဘူးရှင်းမင်းတော်ဓမ္မရိန်းသာရှင်စကားမပြောလို့ဓမ္မကဓမ္မသင်နေလွယ်လို့ဟင်နောက်ဆုံးဒီနေ့ကျတော့မင်းလဲဓမ္မလိုပဲနေပါတော့ရှိတဲ့ပစ္စည်းလည်းကုန်သေးသိမ့်ပြီးဒီကလာမင်းအဲဒီအိမ်မှာပဲဝေယဝဇ္ဇပြုနေမယ်ဆိုနှမဖြစ်နေပြုနေပါသို့မဟုတ်အိမ်ဆောင်တီတော်ညင်နေဆိုလို့ရှင်လားတီတော်ပါပြီးကြမှာရိတ်ပါပါကိလေသာပုံငိမ့်သွားတဲ့အတန်ကထွက်လာပါပါတကယ်ရိတ်ပြီကိလေသာပုံငိမ့်ရင်ဒီတန်ထွက်ပါဒီမိဘနာရောက်လာတာပဲပြုနေမှာရှင်းမလားအဲဒါကတကယ်ကျော်တို့ဘာပဲတော်တော့ပေါ့ဗျာအဲဥမာရဘာသာလုံးလုံးဆက်ဆက်ဖြစ်တာဘာကြားလို့ဖြစ်ဘယ်လိုဖြစ်ဩဒါတခြားမဟုတ်ဘူးတကယ်တည်ရိတ်နေတယ်ပါဗျာညဉ့်နေပြသွားခြင်းနေပြဆက်လိုက်ခြင်းဘာဟုတ်ဘူးဘယ်ပြေးမှာတော့မိဖို့ချိန်ရိတ်ရိတ်ကဘယ်ပြေးမှာတော့တကယ်ရှင်ဘုရားကြောင့်နေလဲခြင်းတော့မာလားမတော့ဘူးလားပါသေးတယ်မိဘနဲ့ဝဲနေလို့ရှင်းမလားပြီးတော့ခင်ဗျားတို့ကကိုယ်စိတ်ထဲကယူအောင်ပြောက်သေးတော့ဘူးမှာပဲအိမ်ရောက်မှာပဲအားလုံးစုံပြီးကြတာရင်ချမိတော့တယ်ဆိုတော့မိဘနာလည်းရောက်ရင်ချမိသေးတယ်ဆိုတော့မိပူတာပူမမသိတဲ့အယူသွားဖြစ်ဘာများသွားဖြစ်ဒါကကျွတ်ကျွတ်ဖြစ်စင်ပါပါဗျာဓမ္မတွေရိပ်နေကြပါဘုရားပူတဲ့နေရာရောက်မှခုမှအေးသွားပြီပြောပါပါရှင်းပါပါအေးတဲ့နေနေတုန်းကပူပူနေပါပါပူတဲ့နေရာရောက်မှအေးပါပါဟာဘုရားကျော်ဒီသံတော်အတော်ဆိုးတဲ့သံပါပါအေးတဲ့နေရာရောက်တော့ဘာဖြစ်ပူပါပါပူတဲ့နေရာရောက်တော့ပူပါပါဟာကျုပ်လည်းဒီဆေးရအတော်ရှာခက်တယ်ပါပါခင်ဗျားတို့ကယောဂကအဆန်းပါလားခက်နေဆုံးတော့တကားပါယောဂအဆံဘုရားနေရာရောက်တဲ့အေးတယ်အေးတဲ့နေရာနေတော့ဘယ်လဲချိုးပါလားဒါကြောင့်ဘုရားရှင်ဘုရားမြတ်ကြီးများကျေးဇူးတင်ဖို့တဲကောင်းတယ်ချွတ်ရယူချက်သိသံနော်မကမ်းမလားရှင်းကြပါဘုရားဒါဖြင့်ယောဂမပြောင်းသေးတဲ့ဥစ္စာကိုကြောင့်ကိုသိကြပြီဒီနေ့ခေါ်လိုက်ပြီခေါ်ရဲဒီဘုရားရှင်ဘုရားမြတ်ကြီးကမကန်နေတဲ့ယောဂပြောင်းတဲ့ပုဂ္ဂိုလ်နဲ့မပြောင်းတဲ့ပုဂ္ဂိုလ်မထူးခြားဘူးလားခေါ်
ထူးခြားပါလေဗျာအဲ့ဒါမင်းကပွားသေးခြင်းလို့ရှိတဲ့ဘုရားယောဂရှိသေးလို့ကွာငါကတော့ပွားသေးခြင်းဖြတ်တာကယောဂကြောက်ပြီးသားပုဂ္ဂိုလ်ကိုဖြတ်တာကွာရှင်းဒါလည်းမကားသေးပါဘူးကွာတဲ့မင်းဒီကားလည်းဆက်လက်ချင်းဖြင့်တဲ့ဒီလိုသောပုဂ္ဂိုလ်ငါယောဂကတ်တဲ့ခါကျတော့မိဖို့กินနေတယ်ကွာကဲနေတော့ပြောက်တဲ့ပုဂ္ဂိုလ်ကိုလို့အားကောင်းတဲ့လူမြောက်ပါမင်းလည်းအရင်တော့မေးကြိုက်တဲ့ပုဂ္ဂိုလ်ပဲဆိုပြီးကာလမီးဖို့နားကိုသူအားကောင်းတဲ့လူမြောက်ပါလက်မောင်းနေကြိုင်ပြီးပို့မယ်ဆိုလို့ချင်းကျုပ်နှိမ့်ဆက်ပါနဲ့လို့ပြောလိုက်မယ်ဘယ်နဲ့ကြောင့်ဒီကံတော့ပါလိမ့်မယ်မဲတဲ့ကယောဂပြောက်ပါဘုရားတကယ်ကျပါလေသူကငါတို့ကမေးကြနေတာဗျာမင်းဒီကမေးလို့ဆိုပြီးကြင်အောင်လောက်အောင်မယ်ဆိုတော့ကြိုက်သေးတယ်ဘုရားငါကလည်းသူဒီမိခင်တဲ့ပုဂ္ဂိုလ်လေးရပဲ။ဒါတော့ယောဂပြောက်သွားတဲ့ခါကျတော့မိဘနာအားကောင်းတဲ့လူများကပို့တာကြောင့်မှခူတိမ်ဒီဆောင်ကျုပ်မနှိမ့်ဆက်ပါနဲ့အစရှိနေတဲ့ခါကျတော့ပြောဆိုတယ်။ဘုရားကဟောတာနော်။ခိုင်းဒါကြတော့ဥမာလည်းတော့ဘယ်လိုဆုံးမြတ်ချင်ဘယ်နဲ့။ဩယောဂပြောက်တော့မိမကတ်ချင်။အခုတော့လေတွေ့ရင်တွေ့ရနေရမှာပဲစိတ်ချမ်းသာတဲ့ပုံမှာဘာပါလိမ့်။ယောဂရှိဘယ်ရင်ကိုရဆိုတော့မိဖို့သူများရင်သုတ္တချကွာနေတယ်ကိုနဲ့ပါဆိုင်သုတ္တရရင်ဖာကျင်တဲ့စိတ်ကလေးကဘူးလားဘာပါရသူများရင်မဘာမှဗတိတရားလေးတခုမလဲရတာတော့ချမ်းသာတယ်ဟုတ်ရင်ကျရင်ထုတ်တာကြီးနိုင်တယ်ရဲ့ကိုရင်ကျရင်ဝေယဝဆဘူးတတ်တယ်မချုပ်ဘူးလားဘုရားရှင်ကဘုရင်ဒီကောင်းလာဘုရင်နေမကောင်းဘူးလားဆိုတော့မေးရတယ်။ဘယ်ဒီမှာဘုရင်မမေးကြမရှိတဲ့လူကြတာတကယ်ကျပြောရလား။ပြောပါပါဘုရား။မျက်နှာဖြစ်တယ်အေးတဲ့နေရာကိုမပြောဘူး။ကူတဲ့နေရာ။ဒါဖြင့်တကယ်ကမှကူတဲ့နေရာကျတော့သစ္စာကအေးတယ်။အေးတဲ့နေရာကျတော့ကူပါဘုရား။ဟာတကယ်သိတော်တော့ပဲ။သေသေးချာချာညာနဲ့စဉ်းစားမှခက်ကြီးခက်ပါတယ်။ရဲ့ကြေးဖះပေးတဲ့ဥမာရင်းနဲ့ဥမာဥမေးရဟပ်ပေးတဲ့ကာလဖះဟောလိုက်တာမာရဏီဘုရားကြီးကိုဟောဒုဖြစ်စင်နဲ့ကဲ့လိုက်တာမှန်ပါပါတို့မှလည်းအေးတဲ့နေရာနေရတော့ဘူးတဲ့မှန်ပါဘူးတဲ့နေရာနေရတော့ပြေပါပါဟောဒါဖြင့်ယောဂမပြောက်သေးတာချစ်တို့ယောဂမှာအယူယောဂကိုပါနေမှန်ပါပါဗာယောဂအဲဓမ္မရေဒါဖះဟောလိုက်နော်အဲ့ဒီယောဂမပြောက်တွေ့လေလမ်းကောင်းလမ်းမှန်နဲ့လမ်းပြောင်းကိုစွတ်လို့ရှောက်ဖြစ်ပါမလားရှောက်ပါပါဘုရားတော်တော်ရည်ကြီးတယ်နော်ကဲဒါနဲ့ပဲယောဂပြောက်တဲ့ပုဂ္ဂိုလ်မိဘနာပို့ပြန်တော့တကယ်သိလက်ခံသေးရဲ့လားဘယ်နဲ့ကြောင့်ပါလဲမင်းတို့ကမိကျင်နေတဲ့ပုဂ္ဂိုလ်ဘုမမင်းကဘာကြည့်တူနေရတာလဲဆိုတော့ကျွန်တော်ယောဂပြောက်လို့ပါလို့ဆိုတဲ့ဖြေပဲထွက်ရဒီမှာလည်းခင်ဗျားတို့ယောဂပြောက်လို့ရှိရင်သာနာသမီးနဲ့ဆွေနှမျိုးနာကတ်ချင်ပါအောင်လို့ဘူကတ်ချင်တာဘာသတ္တိပါလဲဘာယောဂလုံးမေးပါကိလေသာညီနာယောဂဘယ်ကတ်ရမှာသူစိတ်တဲ့အင်းမဲ့ထင်ပါလိမ့်ဩတရားဓမ္မမိဖို့ဆိုတာသင်္ကိုဘူးတော့မိဖို့ဆိုတာဘုရင်နေသေးတယ်ကောင်းတဲ့ပုဂ္ဂိုလ်ကင်းလဲပူလာပဲလူတဲ့ပုဂ္ဂိုလ်ကင်းလဲပူလာမိဖို့ကလူသေးသေးရဒါနဲ့ခွေရပြောလိုက်တယ်အခုပုဂ္ဂိုလ်ကခွာတဲ့မိဖို့နာယောဂပြောက်တဲ့ပုဂ္ဂိုလ်မိဖို့နာကင်းတဲ့ခါကျလို့ရှင်သူ့ကိုမနှိမ့်သက်ကြပါနဲ့မိဘနာကြောက်မဖို့ပါနဲ့တော့အော်ရင်းကနဲ့နောက်ဆုံးတယ်အဲ့ဒါမင်းမနဲ့လုံးမလဲလို့ဘုံနာကြီးမဲလိုက်တဲ့ကယောဂမရှိတဲ့ပုဂ္ဂိုလ်သိမလို့ပါဘူးဗျာလို့ပြောတယ်နော်ဒီမှာလည်းတကယ်ကမှလည်းယောဂမရှိဘူးဆိုရင်မိကိုမခင်ညာဘူးသာနာသမီးနဲ့ဆွေနှမနဲ့ပြည့်စည်ချမ်းနာမြတကယ်ကကတ်ချင်လေရဲ့အဲ့ဒါဘာဖြစ်သွားလဲယောဂပြောက်လို့နဂူမလည်းယောဂမပြောက်ခင်တုန်းကလည်းဒီမိဖို့ဒီမိပဲယောဂပြောက်တဲ့ခါကျတော့မိပဲတဲ့ဒကာဓမ္မတို့မကတ်ချင်တဲ့စိတ်ကွာယောဂရှိဆုံးတော့ကတ်ချင်တဲ့စိတ်ယောဂပြောက်တော့မကတ်ချင်တဲ့စိတ်ပေါ်တယ်ဒကာသိတာဘုရုသတိရှင်တုန်းကယောဂကြောင့်ရှင်းလားယောဂရှိရင်အပူပုံရေးတယ်အဲလိုဘုရားသဘောကျလား
ယောဂရှိလို့ချင်းအေးပြတာဟာဒီကကျေရုံမှာတဲ့သိက္ခာပါလားဘုရားရှင်ယူဆိုတာပေါ်ပြီပေါ်ပြီဘုရားဒီကရမတွေဘုရားရှင်ယူလို့ဘုရားကပြောလိုက်တယ်ကိုရိုကြီးနဲ့ဆွေရလိုက်တာလို့ဒီကကျေရုံကပြောရှင်ပြောလိုက်ဘုရားကိုယ်တိုင်တကယ်တော့မလို့မိခင်ညာနဲ့မခင်ညာနဲ့နှစ်ခုထူးခြားအောင်အခုသေးသေးချာချာပြောတော့မှအော်ယူပေးပါလားယောဂရှိတဲ့ယူတယောက်ပါလားပေါ်လာလားဒီနေ့တော့ငယ်သေးတကယ်တရားနာနေတဲ့အခါကျောင်းမှအင်းဘယ်လိုများနေပါလိမ့်မလို့ကြားဖို့ပြီးလို့လေလာလေမလာဘူးလားအဲ့တဲ့နေရာမှာတော့မှကိုယ်ကအာရုံပြုလိုက်တဲ့အခါပူပူရလေးကလာသေးတယ်ဒါကြောင့်တရားဓမ္မတို့ဘုရားသခင်ကိုရမကြီးသည်မင်းတို့အယူတွေကိုငါတွေကလည်းဖြင့်ဖြင့်ကုနိုင်တဲ့ဆွမ်းရည်သတ္တိရှိအောင်လေးပင်ခြင်းနဲ့ကဘာသိဖြည့်ဒီကာလကုရမှာဖြစ်လေသောကြောင့်မင်းတို့ငါဘဲမတိုက်ပါနဲ့ရွေးချက်ကသိတာတော်တော့လူနားတော်ပိန်နဲ့ခြေနေမှမရှိပဲလားကိုကယောဂဓမ္မဆွတော့မိပဲတခါလဲအေးတယ်မိကိုပဲနဲ့ပါအဲ့ဒါနေရာကြတော့အာမလေးတရားဓမ္မတွေမလွယ်ပါလားမလွယ်ဘူးမလွယ်ဘူးတရားဓမ္မတွေနော်ဟဲ့ဒါနဲ့တရားဓမ္မတို့ဘုရားသခင်ကိုရမကြီးကပြောလိုက်တယ်မဂန္ဒီဘုံသားကြီးမင်းတရားလေဆိုရင်ချင်းအေးဘုရောမင်းကပူထင်းနေပူကိုတော့အေးထင်းနေနုနာပြောက်တဲ့ပုဂ္ဂိုလ်နဲ့မပြောက်တဲ့ပုဂ္ဂိုလ်ငါထူးခြားအောင်ပြောတယ်လေမက်ဆေ့ချ်ထဲမှာရှင်းသွားတယ်မိကုယောဂပြောတဲ့ပုဂ္ဂိုလ်မိခင်ပါဆိုတော့ကင်သေးရဲ့မကူပါဘူး။ငကူကလည်းငကူကလည်းကင်တော့ကလည်းကူတာ။ပြောတော့မကတ်ချင်တာရော။အဲ့မိကသင်္ကိုဘူးပြ။ဟောက်ပြန်တဲ့ပုဂ္ဂိုလ်ကကတ်တယ်။မိကပါတော့သင်္ကိုဘူးပါ။ဟောက်ပြန်တဲ့ပုဂ္ဂိုလ်ကကတ်တယ်။ဒါပြန်ဝိပ္ပန္နာသရှိတဲ့ပုဂ္ဂိုလ်မှတခါကျဲကတ်တာ။မိဘောပါပါလေ။ကူပါပါပဲလို့သဘောကူကဒါဖြင့်ဟောက်ပြန်တဲ့သဘောရှိတဲ့ပုဂ္ဂိုလ်ကတော့မိကရလေခြင်းဖြစ်သက်သွားတယ်လို့ဖြစ်ဟောက်ပြန်တဲ့သဘောတွေများမဉ္ဉဏ်နဲ့ရုပ်သိမ်းလိုက်ပြီးဝိပ္ပန္နသတွေများရုပ်သိမ်းလိုက်မယ်ဆိုတော့ပင်ကိုယ်ဘူးကိုကတ်ချင်သေးရဲ့ဒါဖြင့်ဒကာရမသားနဲ့သမီးနဲ့ဆွေးနဲ့မျိုးနဲ့နီနီနာနာနေခြင်းကြထိုင်ခြင်းကြလေဆိုတာဒါရီကမိဖို့တွေပါဒကာကျော်ပါလေပါလေဘယ်နဲ့ရောနေနေနာနာနေခြင်းကြပါလိမ့်မလို့လို့တခါသေးတော့ဥမာတင်လို့မေးရင်မနဲ့ဖြစ်ပါ့မလဲဖြစ်ပါပါဘုရားဒီလိုကနုနာတာတော့မိခင်ရတယ်ခင်ဗျာမှန်ပါပါဘုရားတပည့်ကြဒါပြင်ယောဂမပြောက်သေးတဲ့အိဗယ်ကိုယ့်ကိုယ်ကသက်သေခံမှန်ပါပါယောဂမပြောက်သေးတဲ့အိဗယ်ကိုယ့်ကိုယ်ကသက်သေခံမှန်ပါပါဒါပြင်တရားဓမ္မလည်းဘုယောဂရှိကြောင်းတော့ကိုယ့်ကိုယ်သိမှန်ပါပါဒါကြောင့်ဘုရားကဘောကတော်ခန္ဓာတော်လို့များဟောတာတော်လေးချင်းမှာဒီနေ့သဘောကျဖို့ကောင်းပါဘူး။ယောဂတော်နာယောဂအပြင်တော့ဂန္ဓာတော်အိုင်းမှန်နဲ့တူတော်အပြင်၎င်းပတ်တာရင်းတို့ခန္ဓာကိုယ်ကြီးရှုသမ်းပါဆိုတဲ့ဥစ္စာပေါ်လာ။သဘောကျကြ။ဒါဖြင့်ဒကာဓမ္မတို့ဘုရားသခင်ကိုရမေကြီးဒီကားလို့ဆိုလို့ချင်းအခုဥပမာနဲ့ပြောလိုက်တဲ့အခါကျလို့ချင်းဖြင့်တဲ့ဘုံကတော်တော်လေးအေးလေသွား။ငါကတော့ယောဂကင်းလို့အေးကြနဲ့နေရောက်ပြီမင်းကယောဂပွားတာကြိုက်တုံးရှိပါသေးလားလို့ဘုရားကသူ့စွဲချက်တင်လိုက်ပါပါဒီဒီမှာဘုနာကြီးတဲ့ငါယောဂကင်းတဲ့ဂါထာလေးတစ်ခုငါပြောပြတယ်ပါပါဆိုပြီးအာရုံကြောင့်ပရမန္တဗံဒါဒီကလားပါပါနိဗ္ဗာန်ံပရမန္တုခံအထင်ကြီးကောစမက္ကန္တခေမာမဒဂာမိနာလို့ဘုရားကပြောလိုက်အမှားအစင်းကောမှာဒီကရာစိတ်ကောင်းပါလားမှန်ပါပါဘုရားသူကဒီကရာရပြီးသားဖြစ်ဘုရားခရရုပ်ခါရှိသူရပြီးသားဖြစ်မှန်ပါပါရှင်းကပုံနာတွေအထက်အထက်ဒီကသက်ဖောင်းလာမှန်ပါပါရှင်းကောဓမ္မတဲ့ဒီကရာရုပ်လိုက်တဲ့ကျုပ်သိသဘောကျတယ်မှန်ပါပါအာရောင်ပြံပရမန္တဗံဆိုတာအနာကင်းတာလက်ကြည့်တခုမှန်ပါပါနိဗ္ဗာန်ံပရမန္တုခံဆိုတာလေအဲနိဗ္ဗာန်ချမ်းသာတယ်မှလည်းနိဗ္ဗာန်ချမ်းသာတယ်ဆိုတာဟုတ်တာလေမှန်ပါပါဒါဖြင့်ဘောရသမင်းကဒီကကြော်လေးရတယ်သူပြောသမှအနာကင်းတာဘယ်ဟာချမ်းသာတယ်နိဗ္ဗာန်ဆိုတော့ဘယ်ဟာဆိုတော့သူကခန္ဓာကိုယ်ကြီးပုတ်ပြန်မှန်ပါပါဘာပုတ်ပြန်ခန္ဓာကိုယ်ပုတ်ပြန်ဩမ
င်းနဲ့ခက်ပါသေးရဲ့ကွာဒီခန္ဓာကြီးရောဂါတွေရှိနေတဲ့သံဃာမင်းအားလုံးကြောင့်ပရမလာဘလို့ဟောတာခန္ဓာကြီးဟာအင်းဒါနာကိန္နာတော့ဟောဒီခန္ဓာကြီးကနိဗ္ဗာန်ပဲလို့မင်းပုတ်ပြတာဖြင့်ငါအံ့ပါရဲ့ကွာမှန်ပါဘူးဘယ်ကပြောရဘုရားလည်းသိမြင်နောက်ပြီအဲ့ဒီလိုပြောပြီးဒီကလာနေတော့ရှင်ဃောရမတဲ့ဒီလိုကျုပ်ပြောတာကရှင်ဃောရမကမှားပြီလို့ဆိုတာကိုရှင်ဃောရမပြောတယ်ပဲကျုပ်ယုံကြည်ပါတယ်တဲ့အဲ့ဒါယုံကြည်တော့ကျုပ်ကိုအနာခံအောင်နိဗ္ဗာန်ရောက်လုံးဝစမ်းပါဦးမှန်ပါဘူးဒီကြမှာတောင်းပါမှန်ပါဘူးအနာလည်းခံအောင်နိဗ္ဗာန်လည်းရောက်အောင်ကျုပ်လုံးဝစမ်းပါလို့သူကပြောတယ်မှန်ပါဘူးရာမဲ့လုတ်ပေးဖို့သာသာဝင်နဲ့မျက်လုံးကိုကူအောင်မယ်မှန်ပါဘူးမျက်လုံးကမင်းကအနာမကင်းတာအနာကင်းတဲ့ရှင်လေမှန်ပါဘူးမင်းကိုကူကြတာတဲ့မင်းကဝန်းကျင်ကလေးကမျက်စိနဲ့ကွန်းအလဲမရပဲနဲ့ဖြစ်လာတယ်နေလည်းမသိဘူးလားလည်းမသိဘူးဖြူနေလည်းမသိတဲ့ပုဂ္ဂိုလ်ကဟောတာအနာကင်းတာပဲဟောတာဒီနိဗ္ဗာန်ပဲလို့မင်းလိုပြောလို့နားလည်းမမဟုတ်မျက်လုံးအရင်ကူအောင်မယ်သူပဲဒီတော့မျက်လုံးတက်ပေးအောင်မှန်ပါဘူးဒကာဓမ္မတွေပါတတ်ပေးရအောင်ချင်းကြပါဒကာကျော်ပါတတ်ပေးမှသိမျက်မှောက်လို့ရှိရင်ဒကာကျော်ရဲ့ခန္ဓာကြီးကြည့်ပြီးအာရုံပြန်ပရမန္တဘံဆိုတဲ့ကျုပ်ခန္ဓာပဲဗျာနိဗ္ဗာန်ံပရမန္တုခန္ဓာဆိုတဲ့ကျုပ်သားနဲ့လူမီးနဲ့ဆွေးနွေးမျိုးနဲ့ပြည့်ပြည့်စုံစုံပြောပြောရှင်းနေနေတာကျုပ်ကျုပ်ကလောကနိဗ္ဗာန်ပဲဗျာလုံးချင်လုံးနေမှာမလုံးပြန်ဘူးလားအဲ့တော့ဘုရားသခင်ကရုဏာကြီးအမင်းအနာကင်းတာသိအောင်နိဗ္ဗာန်ကိုသိအောင်မင်းကလည်းသုံးလုံးကားဖြစ်လေတော့မျက်လုံးမရင်ကူအောင်မယ်နောက်မှဒီအနာကင်းပါကိုမျက်လုံးကူပြီးမှအနာကင်းတာမင်းသိမယ်နိဗ္ဗာန်ကိုလည်းမင်းသိမယ်လို့ဘုရားခင်ကိုရမေကြီးကပြောไว้ရှင်းလားဒါဖြင့်တရားဓမ္မကိုပါကုကိုအရေးကြီးမျက်လုံးကလည်းကန်းလာတာကဘယ်တော့ကန်းလာဝန်းနဲ့ကကန်းဝန္ဒနာကံလာတယ်ဆိုတော့နေလည်းမမြင်ဘူးလားလည်းမမြင်ဘူးအပြုနေကြောင်ကြတော့သူများပြောတာလည်းဆုံးဘူးအဲ့ဒီပုဂ္ဂိုလ်ကတရားတော်ကြောင့်ပရမန္တဘာခန္ဓာကြီးဟာအဲနာကင်းခြင်းသည်တရားဓမ္မတို့လက်ကြည့်ပဲဒါဒီနိဗ္ဗာန်ကြီးချမ်းသာဆုံးပဲလို့သူ့ကိုဇုံလုံးသားကိုပြောလို့အနာမမသိတဲ့ပုဂ္ဂိုလ်အနာကင်းတာသိပါဘူးသိပါဘူးချမ်းသာမှမသိတဲ့ပုဂ္ဂိုလ်နိဗ္ဗာန်ပြလို့အဲ့တော့မင်းတို့အာရုံရံပရမလာဘံဆိုတဲ့လက်ကြီးကိုလည်းနာမပေးနိုင်ဘူးနိဗ္ဗာန်သံသာကိုလည်းမပြနိုင်သေးဘူးကွာမင်းနဲ့လုံးအရင်ကူပါဦးဒကာဓမ္မတို့ဘာလို့ရှင်းမလားဒကာကြီးမျက်လုံးမမြင်မျက်လုံးကိုအရင်ကူပြီးမှသာလင်ဒကာသိရင်ဟောရနာကင်းတာကွာဟောရနိဗ္ဗာန်ကွာလို့ပြောလို့ဖြစ်မှာဘုံလုံးကြီးကိုဟောရနာကင်းတာဟောရနိဗ္ဗာန်ကွာလို့ပြောလို့သူကမှဘာမှမသိတော့ဘယ်လိုပြီသူစိတ်ထဲရှင်းရပါ့ရှင်းရဒါဖြင့်ငကားကျအရိယမျိုးလုံးတတ်မပေးသေးကာလပတ်လုံးဖြင့်ချက်တော့ပါလားဘုံလုံးကဝန်ကန်ကန်ပဲဆိုဘူးဒါဖြင့်တူတူပြောကြပါလို့နိုင်ကရှိတဲ့ဒကာဓမ္မကဖြစ်ပြမမြင်လေရင်ဘုံလုံးကမှဖြစ်ပြမမြင်လေကျင့်မလားအဲ့ဒီတည်းမှာလက်ဖြင့်ပြမှာဘုရားသခင်ကိုရမကြီးကဥပမာဥမေးရတယ်နဲ့အရိယာကလည်းတတ်ပေးတယ်ကျင့်မလားကဲဒီနေ့